ဲဟုတ်ပါတယ်အပြင်ဝီးဆိုရဲဒါရုပ်ရှင်စကားရေးမှာကျွန်တော်တို့ဟုတ်ကဲ့စုံကြမှာပါဟုတ်ကဲ့သူမစ်ကြိုင်နေပွဲဆိုလဲဒါကျွန်တော်တို့တမိသားစုအားပေးကြတာဟုတ်ကဲ့ဟုတ်ကဲ့ဒါရုပ်လောက်တာအားပေးကြတယ်အားပေးပါတယ်ဟိုတဲဆိုငိုနာအဲရတမိတဲဆိုရင်ငိုနေရတယ်အားပေးတာပေါ့ငိုတာပေါ့ကိုသမီးရွယ်ဆိုတော့ကိုသမီးလေးပဲလေနာမည်လည်းတဲဆိုတဲဆိုတော့ကိုသမီးလိုပဲပေါ့ချက်ရတာပေါ့သူစိတ်မကောင်းဖြစ်ကိုရီလည်းစိတ်မကောင်းဖြစ်ရတယ်ဟာသူဒီရုပ်ရှင်ရိုက်မယ်ဆိုလဲသူအတွက်တိတ်ခက်ခက်ကြေကြေတော့ဖြစ်မယ်တော့မထင်ပါဘူးအဆင်ပြေမှာပါဟုတ်ကဲ့ဒါကျွန်တော်တို့အကုန်လုံးလည်းဝိုင်းဝန်းပြီးတော့ဒါကုညီပေးရမှာအောက်မြင်မှာပါဒီသမီးကပြီးတော့ဗက်ဆုံတော်တယ်လေခလေးလေးရလေအဲ့လိုမျိုးအသက်ကတော့ငယ်ပေမဲ့သူကဟိုဖြစ်တယ်အောက်မြင်မှာပါရုပ်ရှင်ပဲရောက်လဲဟာပါတယ်အာပြန်ဝီးဆိုရဲဒါရုပ်ရှင်စကားရေးမှာကျွန်တော်တို့ဟုတ်ကဲ့စုံကြမှာပါဟုတ်ကဲ့ဒါကြောင့်အဲ့လိုကိုယ်တိုင်းအဲ့လိုမျိုးစီနီယာရင်းနဲ့ပေါ့ဒါကလေးတွေဒါလက်တွဲပြီးတော့ဒါပါဝင်ကြရတယ်အဲဒါအကုန်လုံးဒါကျွန်တော်တို့ဒီမှာစီနီယာရေးတွေအများကြီးပါပါတယ်အဲအကုန်လုံးဒါဝိုင်းဝန်းပြီးတော့ဒါလက်တွဲပြီးဟိုပြရမှာပေါ့ဒါကျွန်တော်တို့သူမစ်ကြိုင်နေပွဲဆိုလဲဒါကျွန်တော်တို့တမိသားစုလောက်အားပေးကြတယ်ဟုတ်ကဲ့ဒါရောဘယ်တော့ဒါအားပေးကြလဲအားပေးပါတယ်ဟိုတဲဆိုငိုနာအဲ့ရတမိတဲဆိုရင်ငိုနေရတယ်အော်သူအဲ့လိုမျိုးသူတို့မျောလင်းထားတယ်လို့ဖြစ်မလာတဲ့အတွက်မျိုးကြပါနော်ဒီတော်တဲ့ကလေးတွေအကုန်လုံးအာသူတို့ကသူအဲ့လိုမျိုးညီမတွေလည်းပဲအခုမှရှိနေစေချင်တော့အကုန်လုံးရဲ့ဆန္ဒပဲဖြစ်မှာလေကျွန်တော်လည်းအာတူတူပဲလေကိုယ်နိုင်ငံကကိုယ်နိုင်ငံကိုပုံဆောင်တဲ့အာကလေးတယောက်ဆိုတော့ဟောသူတို့ညီလုံးချင်ရစေချင်တယ်အခုလေသူစုံရမယ်ဆိုတော့မင်းသားဆရာပါဆရာပါအများဆုံးလေသူတို့တခါတခါသုံးခါဆိုရင်သိတော့ရုပ်ရှင်တရုပ်ဆောင်ကတော့ပြန် tele vlog ပဲရှိရုပ်ရှင်တရုပ်ဆောင်တရားဖြစ်ဖို့ကတော့မတကယ်တော့လေကူတဲ့အရာတော့မဟုတ်ဘူး။ဒါပေမဲ့မမအငငယ်စရာတော့မရှိပါဘူး။ဥက္ကဋ္ဌလည်းအစ်တတော်ကဒီလိုပဲဥက္ကဋ္ဌရဲ့စီနီယာအကိုတွေအမတွေကတွဲပြီးတော့တင်ခဲ့တာပေါ်ခဲ့တာပဲ။သူတို့လည်းဒီလိုပဲဥက္ကဋ္ဌရဲ့ဂျူနီယာဖြစ်လာမှာဥက္ကဋ္ဌရဲ့စီနီယာတွေကဥက္ကဋ္ဌရဲ့ပါဝင်ခြားတော်သူတွေအကုန်လုံးဒီလိုပဲတွဲခေါ်ကြပါဘူး။ကိုလုံးကအဟောင်းနေမှာမြတ်ကိုလုံးကရင်းလုံးကအစ်တတော်။ဟုတ်ကဲ့အဲဟုတ်ပါတယ်။ဒါပေမဲ့ဒီဘက်ကလူငယ်တွေကဒါကျွန်တော်တို့ဆိုင်အများကြီးတာပါတယ်သူအတွေ့အကြုံတွေတဲလန့်နေရောသူတို့ရဲ့ပလက်ဖောင်းတွေအများကြီးပဲမနေရမှာဘူးเนาะဟိုသူဒီရုပ်ရှင်ရိုက်မယ်ဆိုလဲသူအတွက်တိတ်ခက်ခက်ကြေကြေတော့ဖြစ်မယ်တော့မထင်ပါဘူးအဆင်ပြေမှာပါဟုတ်ကဲ့ဒါကျွန်တော်တို့အကုန်လုံးလည်းဝိုင်းဝန်းပြီးတော့ဒါကုညီပေးရမှာပါဟုတ်ကဲ့ဒီရင်းနဲ့ကြွေးပါအောင်ဒါကတမီးနဲ့အရွယ်လောက်ပဲရှိရေပေါ့เนาะညာလေးကျွန်းသားလေးခလေးလေးဆိုတော့ဒီလေးပေါ့အောက်မြင်မှာပါဒီသမီးကပြီးတော့ဗက်ဆုံတော်တယ်လေခလေးလေးရလေအဲ့လိုမျိုးအသက်ကတော့ငယ်ပေမဲ့သူကဟိုဟာဖြစ်တယ်အောက်မြင်မှာပါရုပ်ရှင်ပဲရောက်လဲဟာအားပေးတာပေါ့ငိုတာပေါ့ကိုသမီးရွယ်ဆိုတော့ကိုသမီးလေးပဲလေနာမည်လည်းတဲဆိုတဲဆိုတော့ကိုသမီးလိုပဲပေါ့ချက်ရတာပေါ့သူစိတ်မကောင်းဖြစ်ကိုရီလည်းစိတ်မကောင်းဖြစ်ရတယ်ညမတရားတော့အဲ့ဒီကရဲ့ဒီတုန်းကသူသေရဲကားဆိုညဘက်တည်းများတယ်အဲ့ကညီကမမလည်းသူစုံနေတကားမနှစ်ပိုင်းလေးနည်းနည်းလေးမိမဇယုံနဲ့တကားရိုက်နေတာဆိုမိတ်ကတ်တွေနဲ့ဥပမာသွားရင်မိတ်ကတ်တွေနဲ့ညမှာကြကြရရအဲ့လိုမျိုးတော့ဖြစ်နေပါဗျာအမှန်တကယ်တော့အဲနေတကားညတကားဆိုပြီးတော့အဆင်ပြေတယ်ဆိုပြီးတော့လုလိုက်တာပါနည်းနည်းပင်ပန်းတယ်အဲ့ကဟုတ်တယ်ဟိုဘက်ဒီဘက်တော့ပြေးနေရပါဟုတ်တယ်အဲ့လိုပဲဟိုဘက်ဒီဘက်ပြေးကိုယ့်ဘက်ကိုနောက်ဆုံးကြတော့တော့ဒူးတွေတော့ချောင်းတယ်ဘာလို့ဆိုဘလို့ပြောနေဟုတ်လေဟိုပြေးရတာလေဟိုဘက်ပြေးဒီဘက်ပြေးနေဆိုတော့နောက်ပင်ပန်းလို့ပြောပြောနေနေဟာထင်းနေကြီးနေဟိုဘက်မှာကျတော့မိမကူးချောင်းတာမိမအစ်စ်လို့ပြင်ရတာလေဒီဘက်ကျတော့ယောက်ျားလို့ဆိုတော့လေအဲ့လိုပြောတာဘာသူကူးချောင်းတာပြေးရလို့ तू ကအပေါ်ပိုင်းဝိတ်ညာအောက်ပိုင်းကြီးတက်ခေတာတက်တာခေတာကြောင့်လည်းနေမပြေးရတယ်လားဘိုင်းလဲညာဆိုအဲ့လိုနေပြေးရတယ်လားမအနည်းငယ်နေပြေးတာ तू ကလေတခါလေးကိုယ်နဲ့ကပြတ် तू ကနင်းတော့နင်းပေးတာပေါ့လေမင်းလာဝဲလာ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 ဖေယုတ်ပြဲနေလားလူချောင်းနေတယ်ခေါင်းကြီးအချောက်ပြန်နေတယ်အဲ့မှာအချောက်ကားနဲ့လေဟိုဘက်ဒီဘက်ကူးနေတာလေအဲ့ဒါအမှပြပြတာလေချောက်ကားမဟုတ်ပါဘူးမိမဆဲယူတယ်မိမဆဲခံရအောင်အဲ့ကိုဒီဘက်လာလိုက်နေနေပါဘယ်နဲ့ဘယ်နဲ့ကြားတယ်ကြားတယ်ဟာကြားတယ်မဟုတ်ဘူးလေငါတို့ဒုက္ခရောက်ပြီးရောက်ပါရဲ့ဘာဖြစ်လို့လဲဘာပြောစမ်းမိမငါမရအခိုးပြေးသွားလို့ပေါ့ဟုတ်ကဲ့ကျွန်တော်မှတ်မိသားပြောပြမယ်နော်အဲ့ကာရီတာကျွန်တော်ကလှိုင်ပွားပေါ့နော်တိုင်ဘွားဆိုတဲ့ကာရီတာနဲ့ပါအဲကျွန်တော်တို့ကဒါမြူရမဲ့အဲကျောင်းကိုကျွန်တော်တို့ဒါရောင်းလို့ရတဲ့အချိန်ပေါင်းရောင်းလို့ရတဲ့ငွေလေးတွေနောက် YouTube မှာကျွန်တော်ဗီဒီယိုဘလော့ကလေးရိုက်တယ်အဲအဲဗီဒီယိုလေးရိုက်တယ်ရိုက်ပြီးတော့လူငွေရှာတယ်ပေါ့ရှာတဲ့ငွေလေးတွေကျွန်တော်တို့ဒါမြူရမဲ့ကျောင်းလေးမှာတူတယ်အဲအဲ့လိုကာရီတာလေးပါခင်ဗျာကျွန်တော်နာမည်ကတော့ထက်ကောင်းနော်
တက်ကောင်းတက်ကောင်းဟုတ်တယ်ဟုတ်လို့ငွေချင်းနှစ်ယောက်ပေါ့မိသားမဲ့အကြောင်းကနေပြီးတော့မှမိသားမရှိတဲ့အကြောင်းပြောင်းလာတော့မင်းတို့တော့ဆောက်တော့ကြာပြီးတော့မိသားလေးရတယ်အဲ6လောက်ပဲရှိတယ်6လောက်ခဏအဲ့လောက်ပဲစိတ်တော့မမီးအဲ့လောက်ပါကျွန်တော်တို့ကအုံတော့မကောင်းဘူးချက်မပြေတာပါဒါလည်းပြင်ကြည့်တဲ့အခါမှာဟိုလိုတွေသဘောချနေတဲ့ဒီဘက်ကစကားကိုသူကမပိုင်းနေတာပါဘူးပြောလိုက်ကောင်းနေကောင်းပါလေကောင်းနေခါလေဟိုညမတုံးမတက်အာဟိုလေညမဟိုကက်ပရှင်လေးရေးတာပါလေနောက်ဆုံးကလေးကအသက်ဆိုဗာမြဲလို့ဟိုဟာလေနောက်ဆုံးစကားတစ်ခုကိုယူပြီးတော့ထင်တာကြီးရပါလေကြီးရအကြောက်ဆင်လေကောင်းပါဘောက်ချာဆိုတော့ဘောက်ချာဆိုတော့ဘယ်တော့တော့ဆုံးကြတယ်တဲ့ဟာဘာလို့ပြောတာဘောက်ချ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 ာဖြီးရှင်းကြတယ်အဲ့တော့ဘောက်ချာဘောက်ချာဘောက်ဖြီးလဲလို့ပါဘယ်လိုဘောက်ချာဆုံးပါဟုတ်တာလေကွာဒူးချောင်တော့နိုင်တီးကဘယ်လိုဆုံးပါလဲဟုတ်ကောတော့ဆုံးပါဘယ်လိုဆုံးလဲနောက်သိမ့်မှာဘောက်ဟာလာပြိုသွားစီနေတာမဟုတ်ဘူးအဓိကတော့ဒါဟိုကောမဒီဟော်ရာလေးပါပဲဟုတ်ကဲ့ဟုတ်ကဲ့အဲဒီမှာအဲ့လိုအလွဲလေးတွေပေါ့အဲ့လိုတရေချောင်ရင်းနဲ့လွဲသွားတာဒီသားလေးဟုတ်လဲရှင်မောင်းရောက်လာတာအဲဟုတ်တယ်ရှင်မောင်းစားကြည့်လားသူကကျွန်တော်ရောက်နေကြရတာလေးနေပါဗျာလက်ကအရှိကြီးတယ်ချင်မောင်းတရားတော့ပြည့်တတ်တယ်ဗျာဒီကားလေးကဒါပြင်ဦးလင်မှာအခြေခံတဲ့ကားလေးပေါ့နော်အဲ့မှာဆိုရင်ဒါမလာနုဒွန်းဆိုလို့ရှိရင်သူအဲ့တရေစင်းတွေမှာအကျိုးတွေနဲ့ဟုတ်တယ်အဲ့လိုဆွဲရတယ်ပေါ့နော်တော်တော်လေးလေးပြင်မန်းတော့ပြင်မန်းပါဒါအခုရင်ဒါခါသတ်တိုင်လို့လေရရင်တော့ယူရရင်တော့ဒါရှိနေတဲ့ပက်ကြလေးဆိုပါလေရှိတယ်ပိုပြဿနာရင်းနိုင်ခိုင်းလို့ပါအဲ့လိုလေးပေါ့ဒီကားထဲမှာချူးလေးရလဲဗရန်ပါတာဆိုတော့အဲ့လိုရောက်မှလေးနေတာအဲ့လိုလေးပြင်နေတာတော်တော်လေးကဗရန်ပါတာဆင်းလေးကောင်းမှနေတာချူးလေးရနေမှာအဲ့လိုတော့လည်းမဟုတ်ဘူးအဲ့လိုတော့မဟုတ်ဘူးတချိန်လုံးလိုက်တွေလွင့်ပြီးတော့အဲ့ဆယ်လေးဖြစ်နေတယ်ဆယ်လေးဆယ်လေးဆယ်လေးရအများနဲ့တော့ညီကိုတွေကဒီတိုင်းတွေ့တိုင်းအများနဲ့ဒီတိုင်းမဟုတ်လဲခွီနေကြတာပါပဲကျွန်တော်တွေကညီကိုအရင်နေလို့ဖြစ်နေကြတာဆိုတော့အကြောင်းတော့အမဆုံးရင်လည်းအိမ်မှာချိန်ပြီးဆုံးရတဲ့သူတွေလေအများနဲ့ဆုံးပြနေမှာချိန်လုံးဆိုပျော်စရာတွေပဲပျော်နေကြတဲ့သူတွေဆိုတော့တိတ်ပြီးတော့ဟိုအလုံးနဲ့ပတ်သက်လို့ပင်မန်းနဲ့လို့မထင်ရအောင်ပဲပို့ပါလေကားတိုင်းမဲ့လို့ပဲပို့ပါလေပဲပြောကြအောင်အဲဟုတ်ကဲ့ဒါနိုဝင်ဘာလတည်းမှာဟုတ်ကဲ့ကျွန်တော်ရုပ်ရှင်စကားကြီးอ่ะဒါတနိုင်ငံလုံးမှာရှိတဲ့ယုံမယုံတင်တော့မှာဖြစ်ပါတယ်အပိတ်ချပါအောင်လို့ဆိုပါတယ်ဟုတ်ပါပါခေါ်ပါလားခေါ်ချပါနော်ကိုမေးလို့ခေါ်ချလာဆုံးကြပါဦးမေးလည်းမသိဘူးโอเคโอเคတော်